ဝင်းကပါတဲ့ကနေလွတ်မြောက်ပြီးတော့သောမတ်မင်းဟိုနျူထရီဆာနဲ့လူငယ်အဖွဲ့ကိုဝစ်ကက်လူအမိရတဲ့အဖွဲ့ကလုံကျွန်းလက်အဆောက်အဦတစ်ခုကိုခေါ်သွားပါတယ်အစာပိုင်းမှာအစာစားပေးအိယာပေးဆေးစစ်ပေးနေလာကြောင်းလုံကျွန်းတလို့ထင်ရပေမဲ့ကဖြည်းဖြည်းနဲ့အစာအုပ်အောက်ခံဒီမှာလူငယ်လေးကိုတယောက်ချင်းခေါ်ထုတ်သွားပြီးပြန်မလာတော့တာကိုတွေ့လာကြပါတယ်။ဒါကြောင့်သောမတ်နဲ့သူ့တငယ်ချင်းတွေကဒီနေရာဟာစန်ဖက်ခန်တစ်ခုသာဖြစ်တယ်ဆိုတာသဘောပေါက်လာပြီးဝစ်ကတ်ကနေထွက်ပြေးဖို့ဆုံးဖြတ်ကြပါတယ်။ထွက်ပြေးပြီးနောက်အပြင်ကဘာကိုရောက်တဲ့အခါနေရောင်ပြင်းထန်မြေထင်းပစ္စည်းတဲခံတရားလိုထွင်နေတဲ့မြေတွေကိုကြုံတွေ့ရပါတယ်။ဒီနေရာမှာယောဂကူဆက်ပြီးစိတ်မမှန်တော့တဲ့လူတွေကလူသားတွေကိုတိုက်ခိုက်နေကြပါတယ်။သောမတ်တို့အဖွဲ့ဟာအစာအိုးပျက်စီးနေတဲ့မြို့တွေကိုဖျက်ဆီးရင်းလက်စိတ်မုန်တိုင်းပြူချနေတဲ့အစာအိုးတွေကြားကနေအသက်လူထွက်ပြေးရပါတယ်။အန်ဒီရဲ့အမျိုးမျိုးကြားကနေပြေးရင်လွှာရင်ဂျော့ဂျ်ဦးဆောင်တဲ့အဖွဲ့နဲ့ပူးပေါင်းသွားကြပါတယ်။ဝစ်ခက်ကလည်းထွက်ပြေးသွားတဲ့သောမတ်တို့အဖွဲ့ကိုအပြင်းထန်လိုက်ရှာဖွေနေကြပါတယ်။သောမတ်တို့ဟာဝစ်ခက်ကနေလွတ်မြောက်အောင်ကြိုးစားနေကြရင်လူစုကွဲသွားကြပါတယ်။ဘရန်ဒါကိုယောဂကုသနေတဲ့လူတစ်ယောက်ကကြိုက်လိုက်ပြီးဒုက္ခနာကိုယ်ထဲကိုယောဂပိုးဝင်ရောက်သွားပါတယ်။သောမတ်တို့ဟာအဖွဲ့တစ်ခုနဲ့တွေ့ပြီးအကူအညီတောင်းကြပြီးမဲ့အဲ့ဒီအဖွဲ့ကသူတို့ကိုလွှဲစားပြီးဖမ်းဆီးကရောင်းစားဖို့ကြိုးစားပါတယ်။တိုက်ခိုက်ခွဲဖြစ်ပြီးတော့သောမတ်တို့ထွက်ပြေးနိုင်ခဲ့ပြီးမဲ့လူအချို့အသက်ဆုံးရှုံးရပါတယ်။ယောဂကုသခံရသည့်ဘရန်ဒါဟာနောက်ဆုံးအခြေအနေမရောက်ခင်မှာစမ်းကျင်ရေးအဖွဲ့တစ်ခုနဲ့တွေ့ပြီးလုံခြုံတဲ့နေရာကိုရောက်ရှိလာကြပါတယ်။ကူးစက်ခံရသူကိုလက်မခံတဲ့အဖွဲ့ကဘရန်ဒါကိုတတ်ဖို့လုပ်ပြီးမယ်။သောမတ်တို့ရဲ့တောင်းပန်မှုနဲ့အတူဘရန်ဒါကိုကယ်တင်ကူတာပေးနိုင်ခဲ့ပါတယ်။ထို့တော့ထရီဆာကတော့လူသားတွေကိုကယ်တင်ဖို့စမ်းသပ်မှုတွေလိုအပ်တယ်လို့ယုံကြည်ပြီးသောမတ်တို့ကိုသစ္စာဖောက်သွားပါတယ်။ထရီဆာရဲ့သစ္စာဖောက်မှုကြောင့်သောမတ်တို့စခန်းစီးနှင်းတိုက်ခိုက်ခံပြီးမင်းဟွန်အပါဝင်အများအပြားဟာဝစ်ကက်အဖွဲ့ရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပါတယ်။သောမတ်နဲ့သူအဖွဲ့ဟာရန်သူ